မင်္ဂလာပါခင်ဗျာ daily page ကနေပြီးတော့တွေ့ဆုံလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ကျွန်တော်တို့ chatbot ထဲမှာပေါ့နော်ဒီ keyword လေးတွေထည့်တဲ့နေလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်အဲ keyword ကကျွန်တော်တို့ဘယ်လိုနေရာတွေမှာသုံးလဲဆိုလို့ရှိရင်တစ်ခါတလေတချို့ post တွေမှာပေါ့နော်ကျွန်တော်တို့ဒီ chatbot တွေဝင်လာပြီးလို့ရှိရင်အဲတစ်ခုခုရက်ခိုင်းတယ်ပေါ့နော်ဥပမာအဖြစ်အဲဒီစာအုပ်လေးလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ chatbot တွေမှာစာအုပ်ရဲ့နာမည်လေးရိုက်ခဲ့ပေးပါဒါမှမဟုတ်ရှိရင်လည်းဟိုဒီတင်တန်းလေးတက်ချင်တယ်ဆိုရင်ကျွန်တော်တို့ chatbot တွေလာပြီးတော့ဒီတစ်ခုခုပေါ့နော်တို့ပေးထားတဲ့ keyword တစ်ခုခုရိုက်ပေးပါပေါ့ရိုက်လိုက်လို့ရှိရင်တို့ဘက်ကနေပြီးတော့ flow တစ်ခုကြောက်လာပြီးတော့အဲ့ flow ထဲမှာဒီစကားဝါးနဲ့ပတ်သက်ပြီးတော့ဟိုနောက်ထပ်ဒီ customer နဲ့ကိုယ်နဲ့ချိတ်ဆက်စရာရှိတဲ့ကိစ္စတွေလုံသွားတဲ့ဟာမျိုးတွေပေါ့နော်အဲ့လိုမျိုးဟာတွေရှိမယ်ပြီးတော့တချို့ online shop တွေကြတော့ဟိုခဏခဏမဖြေချင်ဘူးပေါ့နော်ဒီလိုမျိုးမေးလာပြီဆိုတာနဲ့အဲ့အမေးများတဲ့မေးခွန်းဒီ keyword စကားစုလေးမှတ်ထားလိုက်တယ်ပေါ့ဥပမာပြ how much တို့ဘလောက်လဲတို့အဲဈေးနှုန်းကရောလို့စသဖြင့်အဲ့လိုမျိုးဒီ keyword အတွဲလေးကိုမှတ်ထားလိုက်တယ် customer ဘက်ကနေပြီးတော့အဲ့လိုမျိုးရိုက်လာပြီဆိုတာနဲ့ချက်ချင်းကိုယ့်ဘက်ကနေပြီးတော့ကိုဖြေစရာမလိုဘဲနဲ့အလိုရောအဲ့ဒါနဲ့ပတ်သက်တဲ့စကားစုတွေဟိုဟာ flow တွေကို auto ဖြေတဲ့နည်းလေးကိုကျွန်တော်ပြောပြပြမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်ရဲ့ဒီ testing ဖြစ်တဲ့ chatbot testing ဆိုတဲ့ကျွန်တော် mini chat ထဲဝင်လိုက်ပါမယ်ကျွန်တော်တို့အရင်ဆုံးဒီ page မှာရှိတဲ့ tools တွေထဲကနေပြီးတော့ automation ဆိုတဲ့ tools တွေကိုချိန်နှိပ်ပေးပါတော့အဲ့ထဲမှာကျွန်တော်တို့ဒီ keywords တို့ဒီ sequence တို့ welcome message တို့စသဖြင့် flow out မှာရှိတဲ့ဟာတွေအများကြီးပေါ်လာလိမ့်မယ်နော်အဲ့ထဲကနေမသွားဘဲနဲ့ကျွန်တော်ဒီ out နည်းနည်းလေးဆွဲလို့ရှိရင်ဒီ page ပေ page မှာ keywords ဆိုတဲ့ဟာလေးရှိရောနော် flow ရဲ့ out မှာ keywords ဆိုတဲ့ဟာတွေပြပါလိမ့်မယ် keyword ချိန်နှိပ်ပေးပါဒါထဲမှာကျွန်တော်တို့က new keyword တစ်ခုထည့်ကြည့်ရအောင်အဲ့ဒီမှာသူကဒီမှာ message e ဆိုတဲ့ဟာလေးရှိရနော်အမှမြင်းလေးတားထားတယ်အဲ့ဒါလေးတစ်ချိန်လေးကြည့်ပေးပါဒါကဘာအထိပယ်လဲဆိုလို့ရှိရင် message e ဆိုတာကတော့ကျွန်တော်တို့စကယ်စုတီဒါဖြစ်ခဲ့ရင်ပေါ့နော်အဲ့ဒီတိပယ်မျိုးရပါတယ် message contain ဆိုလို့ရှိရင်အဲ့ဒီစကယ်စုပါခဲ့ရင်ဆိုတဲ့တိပယ်မျိုးရပါတယ် message contain whole ဆိုလို့ရှိရင်အဲ့ဒီ message အတိုင်း quality ပါမှပဲကျွန်တော်တို့ကစပြန်မှာဖြစ်ပါတယ်အဲ့ message တဲ့စကယ်လုံးနည်းနည်းပါလုံးနဲ့မပြောင်းမှုဖြစ်ပါတယ် message begin with ဆိုတာကကျွန်တော်တို့ကနေပြီးတော့ရွေးထုတ်ထားတဲ့ keyword ကနေစတဲ့စကားလုံးဖြစ်မှသာလျှင်ဒီကျွန်တော်တို့ flow ကနေပြီးတော့ auto reply ကျမှာဖြစ်ပါတယ် message is stamps as ဆိုတာကကျတော့ဒီ message နဲ့ send to you မှာပေါ့နော်အဲနည်းနည်းလေးအသေးပဲတူလို့ရှိရင် तू က auto ပြန်มาဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့အသုံးများတာကတော့ message contain သုံးများတယ်ပြီးတော့ message contain whole ကဆိုတာကသုံးများတယ် message contain whole ကကြတော့ဘလိုနေရာဒီမှာသုံးလဲဆိုရင်ခုနကတင်တန်းလိုဟာမျိုးတွေပေါ့နော်ဥပမာအဖြစ်ဒီ chatbot နဲ့ပတ်သက်တဲ့တင်တန်းကိုစုံစမ်းချင်လို့ရှိရင်ကျွန်တော်ရဲ့ page ထဲမှာ CV လို့ရိုက်ခဲ့ပေးပါဆိုကျွန်တော်ကဒီ post ခုတင်ထားတယ်ပေါ့ဒါဆိုလို့ရှိရင် customer တွေကလာပြီးတော့ CV လို့ရိုက်လို့ရှိရင်ဒီ message ကိုပြန်มาဖြစ်ပါတယ် CV မဟုတ်ဘဲ chatbot ရိုက်လို့ရှိရင်ပြန်มาမဟုတ်ပါဘူးเนาะအဲ့လိုမျိုးလုံးဝ query သုံးချင်တဲ့ခါမျိုးကျရင် message contain whole ကိုသုံးပါတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကိုကစကလုံးဟိုပါရုံပဲပေါ့နော်ဟိုဟာဒီပစ္စည်းတွေကဈေးဘယ်လောက်ပေးရလဲဆိုလို့ရှိရင်ကျွန်တော်တို့ကဈေးတို့ဘယ်လောက်တို့ price တို့ how much တို့စသဖြင့်ကျွန်တော်တို့က keyword ထည့်ထားမယ်ဆိုလို့ရှိရင် message contains ကိုရွေးထားလဲဆိုလို့ရှိရင်ဒီလိုမျိုးစကလုံးလေးပါလာတာနဲ့ဟိုဘယ်လိုပဲမေးမေးပေါ့နော်ဒီပစ္စည်းလေးကဘယ်လောက်ပေးရလဲပဲမေးမေးဘယ်လောက်ပေးရလဲပဲမေးမေးဒီပစ္စည်းကဘယ်လောက်လဲပဲမေးမေးအဲ့ဘယ်လောက်ဆိုတဲ့ဟာလေးကျွန်တော်ထည့်ထားလို့ရှိရင် message contains လေးမှာပါတယ်ကြောင့်မို့သူကဒီတစ်ခါတည်းကျွန်တော်တို့နောက်ပိုင်းလုပ်ထားမယ် flow တန်းပြန်มาဖြစ်ပါတယ်ဒီနေရာမှာသတိထားရမှာကဟို customer ကဘယ်လောက်ဆိုတဲ့စကားလုံးကိုပစ္စည်းရဲ့ဈေးမီးတာနေရာမှာသုံးချင်ပါမယ်သုံးပါမော်နော်ဥပမာအဖြစ်အခြေဘယ်လောက်ကြာမလဲလဲသူမေးကောင်းမေးနေတယ်လေအဲ့ဆိုရင်ကျွန်တော်တို့ကဘယ်လောက်ဆိုတဲ့စကားလုံးပါသွားရမလဲဒီဈေးပဲသွားဖြစ်နေရင်တော့အဆင်မပြေဘူးပေါ့နော်အဲ့ကြောင့်မို့ကိုယ့်ဟာနဲ့ကိုယ့်ရဲ့ပစ္စည်းကိုယ့်ရဲ့ product ကိုယ့်ရဲ့ဒီ Facebook page အနေထားပေါ်မူတည်ပြီးတော့တတိချာလေးစဉ်းစားပြီးတော့သုံးသင့်တယ်ပေါ့နော်ကျွန်တော်တို့ဒီမှာဥပမာအနေနဲ့ message contain ဆိုတဲ့ခါလေးကိုသုံးပေးမယ်နော် message contain ဆိုတဲ့ခါလေးရွေးပြီးတော့ကျွန်တော်စမ်းပြပေးသွားမယ်နော်အဲ့ထက်မှာကျွန်တော်ကစီနှုံးဆိုတဲ့ဟာလေးထည့်ထားခြင်းလေ။ဟော keyword ကမြန်မာလိုလည်းရတယ်အင်္ဂလိပ်လိုလည်းရတယ်နော်။ဒီမှာကျွန်တော်ကစီနှုံးဆိုတဲ့ဟာလေးထည့်ထားမယ်ပြီးတော့ comma ထည့်မယ် space bar ပုံမယ်နော်။တစ်လုံးပြီးလို့ရှိရင် comma ထည့်မယ် space bar ပုံမယ်ပြီးလို့ရှိရင် price ဆိုတဲ့ဟာလေးတစ်ခုထည့်မယ် comma ထည့်မယ် space bar ပုံမယ်ပြီးတော့ဘလောက်ပေးရလဲဆိုတော့ဘလောက်ပေးဆိုတဲ့ဟာလေးတစ်ခုကျွန်တော်ထည့်ထားမယ် comma ထည့်မယ် space bar ပုံမယ်ပြီးလို့ရှိရင်အင်္ဂလိပ်လိုဆိုရင် how much ပုံနော်။ how much ဆိုပြီးတော့ကျွန်တော် comma ထည့်မယ်စူးစမ်းပုံမယ်အများကြီးလို့သွားလို့ရတယ်เนาะကျွန်တော်တော့ခုလောလောဆယ်ဈေးနှုန်းရယ် price ရယ်ဘယ်လောက်ပေးရယ် how much ရယ်ကျွန်တော်လုပ်ပြလိုက်မယ်เนาะပြီးလို့ရှိရင်ကျွန်တော်တို့ကဒီ page ကcreate keyword ဆိုတဲ့ဟာတစ်ချက်နေပေးမယ် okay အဲ့အချိန်မှာကျွန်တော်တို့ကနေပြီးတော့ဒီလိုမျိုးစာလုံးတွေပါလာလို့ရှိရင်ဘာကိုပြန်စီချင်လဲဆိုတဲ့ဟာလေးလုပ်ဖို့အတွက် create new reply ဆိုတဲ့ဟာလေးပေါ်လာလိမ့်မယ်เนาะအဲ့ဒါလေးတစ်ချက်နေထပ်နေပေးပါဒါဆိုရင်တက်တက် flow တစ်ခုပေါ်လာလိမ့်မယ်ဟိုဂျင်တော့ကကျွန်တော်တို့ welcome message တွေ default reply တွေ main menu တွေရှောက်တလို့မျိုးပဲစိတ်ကြိုက်ရုပ်တွေရောဒီ cut တွေရောတော့ပြီးတော့ video တွေရောအတန်းတွေရောဓာတ်ပုံတွေရော file တွေရောအကုန်လုံးထည့်လို့ရတယ် PDF ဒါလုံးဆွဲသိချင်တယ်ဆိုရင်လည်း PDF file ဒါလုံးဆွဲဖို့အတွက်ထည့်ထားပေးလို့ရတယ်เนาะအများကြီး
သုံးမိမှာပါဒီဗီဒီယိုလေးကလေအဲ့ဒီမှာ तू ကဈေးလို့မိသားပြီဆိုကျွန်တော်ကအဲ1000ချက်ပါပေါ့နော်ကျွန်တော်1000ချက်ပါဆိုပြီးတော့ကျွန်တော်ပြန်ထားလိုက်မယ်နော်ခုနစလုံးနေနဲ့မိသားပြီဆိုလို့ဈေးကျွန်တော်ဖက်ကနေပြီးတော့1000ချက်ပါဆိုပြန်ထားလိုက်မယ်ပြီးလို့ရှိရင်ဒီနေရာမှာကျွန်တော်ဒီ emoji လေးတွေလည်းထည့်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်နာမည်လေးခေါ်ပြီးတော့ပြန်လို့လည်းရတယ်ဒါ full name ပဲကျွန်တော်ယူလိုက်မယ်နော် full name ရေးပေါ့နော်1000ချက်ပါပေါ့အဲဒါဆိုရင်ဟိုချက်ချင်းဟိုလူဖက်ကနေပြီးတော့ခံစားရစီမှာပေါ့နော်ငါနာမည်လေးလည်းခေါ်ပြီးတော့ဒီတက်ဖြစ်ရဲဆိုတော့အာမိုက်တယ်ပေါ့စင်ပြေတယ်ပေါ့အဲ့လိုမျိုးဖြည်လေးမျိုးပြသွားစီမှာပေါ့နော်အဲ့ဒီမှာကျွန်တော်တို့အရင် welcome message မှာလို့ပဲ button လေးထည့်လို့ရတယ် click button ထည့်လို့ရတယ်သူ့ဘာတွေတသက် flow ကြီးတခုစောက်သွားလို့ရတယ်အာဒီမှာကျွန်တော်တို့ဥပမာအဖြစ်ပေါ့နော်1000ချက်ပါတခြားပစ္စည်းလေးစိတ်ပင်စားရဲဆိုရင်တော့အောက်မှာပြေးပြပါဆိုပြီးတော့အောက်မှာအဲ game mode လို့ ice cream လို့ခေါက်ဆွဲကြောစသဖြင့်အများကြီးကျွန်တော်ထည့်လို့သွားလို့ရတယ်ပေါ့နော်ပြီးတော့ menu လေးပြသွားလို့ရတယ်ဒါအရန်စင်တည်တဲ့ဟာတကူပေါ့ကိုညံရှိရင်ညံရှိသလောက်ဒီ idea ရှိ idea ရှိသလောက်သုံးလို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ publish ကိုနေလို့မမိပါနဲ့နော် publish ကိုနေပြီးပါ okay ဒီလိုမျိုးစေးရမတော်လေးပေါ်လာမှမှန်ပါပါစေးရမတော်လေးပေါ်လာပြီဆိုရင်ကျွန်တော်တို့စမ်းသုံးကြည့်ရအောင်နော်ဒီမှာ chatbot testing ဆိုတဲ့ဟာလေးရှိတယ်ကျွန်တော်တို့ဖြစ်လိုက်မယ်စားလိုက်ပြန်သုံးကြည့်မယ်နော်ကျွန်တော်ကဟိုဗီဒီယိုရက်နေတာဆိုတော့လေတေချာသွားအောင်ဖြစ်လိုက်တာပါဒါခါလေးကြိုက်မဖြစ်ဘဲနဲ့စမ်းသုံးလည်းရပါတယ်နော်ဒါလေးကကျွန်တော်ကတော့ဒီဗီဒီယိုလုပ်လာဆိုမားမဆိုတခါလဲတက်ဖြစ်လိုက်တာအဲဒီမှာကျွန်တော် guest tag ဆက်လာမယ်ပြီးရင် guest tag ကိုနေရလို့ရှိရင်ကျွန်တော်တို့ရဲ့ welcome message ပေါ်လာမယ်ဟုတ်ပြီနော်အဲထဲကနေပြီးတော့ကျွန်တော်ကဒီဟာတွေအရင်တော့လုပ်ဘူးတယ်ကျွန်တော်မရွေးချင်တော့ဘူးကျွန်တော်လွယ်လွယ်လေးပဲစမ်းမိကြည့်မယ်အဲဘယ်လောက်ပေးရမလဲပေါ့ဒီမှာဒီတင်တန်းကဘယ်လောက်ပေးရမလဲပေါ့ဒါဆိုရင်ဒီထဲမှာဘယ်လောက်ပေးဆိုတဲ့ဟာလေးပါသွားပြီနော်ဆိုရင်ချက်ချင်းကျွန်တော်ရဲ့နာမည်ဖြစ်တဲ့ဒီကျွန်တော်ရဲ့ဒီ personal နာမည်ဖြစ်တဲ့ဘိလေးကြီး1000ချက်ပါဆိုတန်းဖြည့်တယ်เนาะဟုတ်ပြီအဲ့လို့ဆိုကျွန်တော်ကတော်တော်များထပ်မေးကြည့်အောင်မယ်ဒီပစ္စည်းတွေက price ပြောပြပါပေါ့အဲ့ဆိုလို့ရှိရင်လည်းကျွန်တော်ခုန keyword ထဲမှာ price ပါတော့ကြာမလို့ဘိလေးကြီး1000ချက်ပါဆိုပြောလာနေမယ်เนาะသူတို့က how much ဆိုလို့ရှိရင် harmless ဆိုတဲ့စလုံးလေးပါသွားကြတယ်ကြောင့်မလို့ဒီဟာလေးပြန်ပါလိုက်မယ်နော်အဲ့ဒီနေရာမှာကျွန်တော်ကတချောင်းနဲ့ထည့်ထားလို့တချောင်းနဲ့ပြန်လာဖြစ်ပြီးတော့ခုနရှင်းပြသလိုပဲ flow တွေရော correct band တွေရော border တွေရောအများကြီးထည့်ထားလို့ရှိရင်တက်တက် flow တွေကိုထပ်ထွက်သွားပြီးတော့ customer နဲ့ကိုယ်နဲ့ချာမှာအရန်ကိုဒီ impression တွေကောင်းသွားစေနိုင်ပါတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ကတော့ digital marketing freelancer ဖြစ်နေကျွန်တော်သင်ပေးပါတယ်ကျွန်တော်ကိုဒီ Facebook marketing digital marketing နဲ့ပတ်သက်တဲ့အလုပ်တွေအလုပ်ရပါတယ် content ရေးတာတွေ page ကိုင်းတာတွေပြီးလို့ရှိရင် boost လုပ်တာတွေဟိုဒီ page management နဲ့ပတ်သက်တဲ့ဟာတွေအလုပ်အလုပ်ရပါတယ်ပြီးလို့ရှိရင်သင်တန်းအနေနဲ့ဆိုရင်တော့ကျွန်တော် chatbot နဲ့ပတ်သက်တဲ့ဟာတွေကိုဟိုအသေးစိတ်သင်ပေးပါတယ် chatbot တစ်ခုကိုလွယ်လွယ်ကူကူနဲ့ပေါ့နော်အစားဆုံးလုံးဝအမိုက်စာတိရှောင်းလို့ရတဲ့ဒီလေးကျွန်တော်သင်ပေးပါတယ်ဟုတ်ကဲ့ကျေးဇူးပါနောက်ပြန်ကြည့်မှာထပ်တွေ့ကြပါမယ်